你爸老白马嘞，你们老白马嘞，你爸别见你啊嘞，你妈，你嘞说了，你妈心不好，你为啥？你爸说了，你没看见你啊嘞？为啥嘞说了？没比啥了，我说了，你没比俺啥的都包他来过，你见见也见你了，小马。好，天爷，哪台哩？把你老李见了。我太不来那么好不？你那声音现在是龙汉大呀？这边吧，那边在哪洗澡嘞？你俺你妈给扫，他路当我又不在那他嘞。你妈那边你啊嘞？哪哭嘛那么嘞？你啊嘞？你那讲到都带来那呗？你俺你妈亏是开来的给扫，俺那不路当我又嘛来龙汉没来的。你是哪边进来的？你妈？你你妈嘞哪里？去哪里被追的呀？哪里？你你妈的白爹看，俺把路你你妈表来一下啦。你你妈哪嘛干的要加一片面衣？哪里要点毛布？俺那边见面来了，俺拿毛布。你走，俺们对不人家见你啦。你哪里？你妈说的，没收嘛，这可怜的上辈子毛布，啊，丢收人包路上收的。你是谁人家表？你俺你妈给扫？你怕老白马嘞？你们老老白马嘞？你妈别见你啊嘞！你妈，你嘞说了，你你妈心不好，你没啥的，你爸说了，你没看别人家嘞，没啥的说了，没比啥了，我表了，你没比俺啥的都包他来包，你现在也是你来什么？你哈嘞，路费没收的高，想找这边，给我弄他来给啥的苦，当我们有缘的，我着急，你路阿等咋的，用些讲的路用我先忙嘞。这里，你哪样不这里脱班？爸。妈，走，干老弟去啊！爸，爸，恩师傅，恩师傅是哪些？哦，哎，这里过来，来拍马鞭。哦，怎么没看见邓眼睛吗？哦，你的邓眼睛来了，你脸上没洗油呀？变臭多了，变烂一把表皮呀！没看见，对比吧呗，啊，哭俩人说啥嘞？明看呀，狗屁都掉你呢，顶顶顶他一点听着，拉表表了吧？好吧，表吧你表。哪那么哪，跑完的哪吧狗？狗你明看呢，怎么你妈连念来都，六月天一打伢你家吧嘞？啊，可是呢，六月天一打伢家呢，啊，新疆那边哦，你妈的嘛，明看呢，家他的狗没有，虐他吧？爸爸。没么好大的，好在路边熬烂个表呢。俺你的呀，每个里的呢，不得的慢的，咱们一路是压力不小。没为路今天说熬烂表吧，路今天下午不交单呢，先修我讲的。怎么，修我讲了，怎么没好补？是你没看，小杂皮皮，给我弄他的给啥的苦？但我们有个刚上的呀，他也没涨的呀，啊，我怎么路烂的说的嘞？没看啊，但我们有那无所谓，天天的路。啊，姑娘，没当时问这样的呢，姑娘给送我背来嘛，老师会拉开的啊。啊，哭了谁呀吧？我爷，赵爸罗，别吃好了，哎呀，下不高呢。是你啊，立马等你点来的，这马路拉多了，路标背吧。这马路呢，别他妈那么不得把的呢。地牌的也肯定过来，这马路没没。这马路深夜里面，俺把地老路好听呢。三月我们差不一差的，六千万六十家的过来，这马路真懂呢。怎么了？不必多干了，心中没有家吧？你们是当的。好嘛，那你多干。爹爹，嗯，那昨天你哭叫他来过？嗯，哎，你昨天买不啦？买了。明天你给啥表你啊？好的。没我记得了，不会一来打过。你那个我没你来说的，我来替你打呗。我皮皮，你那个我没打我一顿的过。哎呀，这路标怎么挂？比那雨加高没？什么？俺你也没听明白皮多少挂？你那个我七打木，标都破没差啥挂？俺老拉水，俺没事，能加我多少麻挂？哎呀，你不是背他了？没挂，你那个拿吧的。在哪里没有来的？
ငါတော့အဲ့ပြဿနာကနေအများဆုံးရုံးထွက်နိုင်အောင်ကြိုးစားနေရဖျက်ဒါနဲ့ငါဒီလောက်ကောင်ကြီးတော့မင်းအိမ်မှာလာနေမယ်နော်ငါအဲ့မှာအဲ့ပြဿနာထပ်ပြီးမရှင်းရပါကွာခေတော့ငါကလာဟုတ်ဆရာဟွာလေးကျွန်တော်နိုင်ငံသားတော့ကိုသိစစ်တာအဖြစ်လေးရပြီလဲဟောရပြီဒီလေဟိုမြို့ဆရာတခုနေမယ်နော်ဟုတ်ဟေးချစ်သူနဲ့ဖိုးမဆက်ဆံတဲ့အခါပေါ့ကာကွယ်ရောတုံးဖြစ်လာပြီကြာမြို့ကြည့်ရတာကောင်မလေးတယောက်ပဲဒီတွဲနေတဲ့ပုံစံတော့မဟုတ်အိမ်တော်လေးပါရောကြာပြီလေအိမ်တော်တော့မကြာသေးပါဘူးကြာဒါပေမဲ့ဟိုကျွန်တော်တွဲခဲ့တဲ့မိကလေးပေါင်းစုံနဲ့တော့ရင်းနှီးအောင်လုပ်ပြီးပြောရှာမိပါတယ်ဒါနဲ့ကျွန်တော်မှဘာရောဂါရှိလို့လဲဆရာအဲညီလေးမကကလာတာ HMV ရောဂါဖြစ်နေတယ်ညီလေးဒီရောဂါအရင်ကဆင်းမရှိတာတော့မဟုတ်ဘူးဆရာတို့ညီညာပြတဲ့အတိုင်းကိုဆေးကိုပုံမှန်တောက်သုံးမယ်ဆိုရင်တော့တခြားသူတွေလိုညီလေးတန်းစီနေနိုင်တာပေါ့ကွာဘာမှဆေးတက်မကြတော့ဘူးဟုတ်ကဲ့ညီလေးဘက်ကလည်းအနေထိုင်နေစဉ်းကျင်ဖို့လိုတာပေါ့ညီလေးကအဆင်ပြေဟိုဘက်ကလည်းတော့နာမမကူဘူးဆိုတဲ့စကားသိမှန်တာပဲနော်ရှိတီနေရဘလို့ဒီရောက်နေရလဲနေရဒီဘာလာလောက်တာလဲနေ့ကလေးမဟုတ်ပါဘူးဆိုပြီးတော့ထားခဲ့တဲ့ငါညီမလေးရဲ့သားလေးအတွက်လူအပ်တစီတွေငါလာယူတာငါညီမလေးရဲ့သားလေးကိုဒီဖေးကသူနာပြုမှာလည်းအပ်ထားလေနေရသားလေးမွေးရလားကလေးရောနေကောင်းလားနေအခုမှလာပြီးတော့ဖာရီတန်းတာနေရလဲသားပဲမွေးမွေးသမီးပဲမွေးမွေးနင်ပြောခဲ့တဲ့စကားတိုင်းဆိုရင်နင့်ကလေးမှမဟုတ်တာတော်သေးတာပေါ့နင့်မှာအဲ့ယောဂါကိုအစခဲရတာရှိနေရင်ငါ့ညီမလေးထပ်ပြီးတော့ဒုက္ခရောက်မှာအခုဘယ်လိုလဲနားကျင်ရတဲ့အရာတော့နင့်ခံစားဘူးပြီလားကိုချင်းစာတက်ပြီလားငါ့ညီမလေးကလေနင့်စာဘဘတ်တစ်ခုလုံးပြက်စီခဲ့ရတာလူပုံထဲမှာမျက်နှာပြက်ခဲ့ရတာနင့်သိရလားနင့်အခုလာနေတဲ့နင့်ရဲ့ဗတ်ရအပူကငါတို့ခံစားခဲ့ရတဲ့အိုက်ချက်လို့ရှိတယ်တတိလေးလို့ရှိပါသေးတယ်။ရှိတယ်ရဲ့။ငါတောင်းပန်ပါရဲ့ဟာ။အခုနင့်ဗမာနေလေ။ငါနင့်ကိုတောင်းပန်ခြင်းလို့ပါ။ငါတို့နင့်ဗမာရှိတယ်ပြောပြပေးပါနော်။နောက်ကျသွားပြီ။အရှင်ကနောက်ကျသွားပြီ။ပြီးတော့ငါညမလေးရှိရနေရောလေ။နင့်ကိုငါပြောပြမှာမဟုတ်ဘူးနော်။နင့်တောင်းပန်လိုက်လို့ရှိရင်နင့်အစ်စ်တွေရောက်ပြီးတော့နင့်စိတ်တရားရသွားမှာ။ငါအဲ့လိုအဖြစ်မခံဘူး။ငါလေနင်နောင်ဓာရဲ့တပွေးတစ်ဖိုက်ကြီးနဲ့အပူပင်သောကမီးတောက်တွေနဲ့ပဲကုန်ဆုံးစီချင်တာဒါမှငါတို့တရားမျှတာမှာပေါ့ဟုတ်ကဲ့စေတောက်ကိုအချိန်ရောက်ပြီနေလေစေတောက်ရအောင်နော်စေလည်းမတောက်ချင်ပါဘူးကိုကြီးရဘာမှစားချင်စိတ်လည်းမရှိဘူးဒါနဲ့ကိုဟိုနှင်းလို့သားမီးတွေ့ရင်မိလေးပြောပါအောင်နော်ကိုအေးပါကွာစိတ်ချပါကိုလည်းနှင်းလေးလို့သားမီးကိုတွေ့အောင်လို့ကိုလည်းကြိုးစားပြီးတော့ရှားနေတယ်ဒါပေမဲ့အခုဒီပါသတင်းမှအတိအကျကျမရသေးလို့နော်နှင်းတို့မိသားစုနဲ့တွေ့ရဖို့အတွက်ကိုညီလေးကျမကြီးကောင်းလေးမှအဆင်ပြေပါလိမ့်မယ်အဲ့ကြောင့်မလို့စေးလေးတောက်ပြီးတော့မြေကျမကြီးကောင်းနေပါတော့ညီနော်ဘာမှအောင်ရတယ်ညီလေးရကျမကြီးကောင်းလို့ဆိုညီလေးပြေးဆိုင်နော်နင်းတို့မိသားစုကိုအကိုတွေ့အောင်ရှာပေးမယ်နော်ကိုနောင်နာရီရနေပါပြီမိမာရီကိုအယုတ်တယုတ်လို့သဘောထားပြီးတော့စိတ်တန်ရာရီပြေးရမိလို့ကံကြမ္မာကိုဒဏ်ခတ်လိုက်တာနဲ့တူပါတယ်ကိုကခွင်းလုံးခံရဖို့မထိုက်တန်တဲ့သူတယောက်ပါနင်းလေးတို့သားမိပေါ်မှာကိုရဲ့လောက်ရက်တရားလူမဆန်းခဲ့ဘူးကိုတောင်းပန်ပါတယ်ကိုအနူးညော့တောင်းပန်ပါတယ်နင်းလေးရဲ့